ยกระดงสระมุ้ยตะมุ้ยมาไม่ชีเลยไปยกเยอะละจะมาเปลี่ยนเน่าไรแล้วเนาะไอ้มันเนี่ยกูจะยาวเน่าไรเดียวเองยาวงูชีอะไรมันงูชีรู้ยาลาบ่เมื่อไรมันชีพี่รบาวูบ่าวแล้วจะเปลี่ยนภาษาได้ดูเรียนย้านเลยเมื่อไรเรื่องเน่าตาอ่ะมาไปยิกาต้องมาบีบอออดูรับไลน์เร็วลงท่าเราอ่ะมาโมสารลงเร็วไปยิกาต้องมาบีเลยยังเอาปีกระต้องมาบีสระไปยิกาต้องมาบาฮีโร่มาตาซาจิโนตัวละตาซาจิเนาะไปยิมีนะฮะไปยิกาต้องยามะเทนาวะอะไรเงี้ยเออเลยมัวตะขาเปลี่ยนเตียนไล่นะครับอ่ะมาปีกระต้องมาบาฮีโร่สิคนเลยอ่ะมาปีกระต้องมาบาฮีเลยที่มันรู้กระต้องไงอาม่าเยไปยีกระดงสุดาก็ไปยีกะอมุยตะมุยมะมะป่าไปนั่นกระดงพี่ในดาก็ပြောได้ပါရှင်ไปยีโกจมารูก็หลุจุกกะลิเนี่ยกระดงยိတ်ทาไปละบ่เนาะเอ้อดาก็ပြောได้ပါရှင်นอกตาอม่าเยไปยีกะต้องมาบีရှင်လို့ပြောတာอม่าเยไปยีกะต้องมาบีရှင်လို့ပြောတာไปยีกระดงလို့ပြောတာမဟုတ်ဘူးอม่าเยပြီးရင်နောက်တစ်ယောက်ရှိသေးတယ်မနက်ကမှအခုခုသူ page လေးနဲ့မှားမေးတာသူ့ရဲ့ personal account နဲ့ page နဲ့မှားမေးရနေပါတော့နော်မိုးမေးပြီးတော့သူ့ရဲ့ခွေးလေး jacket အကြောင်းက auto reply လာတော့မိုးကလည်းအဲ့မိုးအိမ်ကခွေးတွေကိုပြန်ပြပြီးတော့တကခွေးတွေနဲ့ပြန်ပြေးလိုက်တဲ့မိုးကနောက်တာအရင်ကတည်းကလည်းဝါဒနာပါဟုတ်ပြန်အစားနောက်တာအမိုးကစပြီးရင်ပြန်ပြန်ချော့တယ်သူတို့ကမိုးကနောက်တာနော်လေဟိုတနေ့ကလည်းရည်ရဒါစတာမဟုတ်မှားတာအမားကြီးတောက်ကပစ္စည်းဝယ်တာဝယ်နေတဲ့သူနဲ့ပြောနေတဲ့လမ်းနဲ့ဟို personal account မှာလည်းတငယ်ချင်းနဲ့ပြောနေဟာဒီလားသူဟဲ့နင့် profile ချိန်လိုက်တော့ဆန်တဲ့ကာဘာဖိုတိုလည်းချိန်လိုက်ဆိုပြီးတော့ပြောနေတဲ့သူကစားမှာဖြစ်သွားအမားကြီးကတော့ကတော့အဲ့လိုလေရောကြောက်ကြရဲ့ဒီလိုပါပဲအဲ့လိုကိုကကျတော့အဲ့လိုပြောမှဆယ်ဟာပျော်တတ်တော့လေကိုကပျော်တော့အရန်စားရင်နောက်ရင်နဲ့အဲ့လိုနည်းနည်းပါးပါးကိုတီကြတာပေါ့အဲ့လိုမျိုးကိုအဲ့လိုစားကျင်တာနည်းနည်းကိုနောက်ကျင်တာများများပေါ့အဲ့လိုတချို့လေကျတော့လည်းဟုတ်အချို့တဲ့ဆိုကိုကအဲ့လိုပေါ့သူများတယ်လိုမျိုးအဲလိုဘယ်လိုမလဲဈေးရောက်ကောင်းတာပေါ့နော်ဈေးရောက်ကောင်းတယ်တခါလေကျရင်ကိုကဟိုဝယ်လို့အဲဝယ်လို့အများနဲ့ကိုကမရောက်တော့အဲ့လိုကိုဖြေရအဲ့လိုမျိုးကိုစားချစ်ခင်ရင်းဆွဲနဲ့အားပေးကြတော့လေဟုတ်မေးဤဆိုပြီးသိရဆိုမောကျော်အဲ့ personal account မှာနောက်နေရတော့ကြာပြီ page သုံးတာတော့တစ်နှစ်လောက်ပဲရှိအောင်မယ် page ကိုကောက်ကောင်းသုံးတာတော့လေ personal account မှာကျအဲ့လိုနောက်နောက်ပြောင်ပြောင်နဲ့ဆဆနောက်နောက်နဲ့အဲ့လိုရောက်နေရတော့ကြာပြီအဲနည်းနည်းလေးလူတီများတာတော့ covid တုန်းကပေါ့ကိုကအာရနေတော့တစ်ချိန်လုံးနောက်နေရလေအဲ့လိုမျိုးအဲကျွန်မထင်တာဟိုဟာတနေ့အာဟိုဟာလေဟို covid ဆဆတော့လေမောင်လေးမင်္ဂလာပါတမိုင်းပဲစရင်ပျောက်တယ်ဆိုတော့လေအဲ့ဟာမောကအဲ့ပြနောက်လိုက်တာဘယ်လိုနောက်လဲဆိုတော့မောင်လေးမင်္ဂလာပါတဆက်တည်းဖြစ်သွားပြီခါးတွေတင်နေရင်တဆက်တည်းဖြစ်သွားပြီဆိုရင်နောက်လိုက်တာအဲ့မှာပုံပြီးတည်သွားကြလို့ထင်တယ်မောထင်တာတော့လေဟုတ် platform ပေါ်မှာတက်တာဆိုအရင်တော့မောကအဲ့လိုတချင်းဆိုတာမောတော့ဟိုမောတို့ခက်တော့တော့မလူဒီဘောခက်လေအဲ့တော့ကထောက်လျှောက်ပြိုင်တာအဲ့လိုကိုကတက္ကသိုလ်အကြောင်းသူဘွားကလေးကဒီအဆိုးတွေဝါသနာပါတော့လေပြိုင်တာကိုကမဖြစ်ဘူးပေါ့ပြုတ်တာပေါ့နော်ပြုတ်တာတဲ့ဒီအဆိုးနဲ့တချင်းကိုဆိုတာရေးတာကလည်းဝါသနာပါနေတော့အဲနောက်ပိုင်းကျကိုကအဲ့လိုအဲ့လိုဒီ social media ပေါ်မှာနည်းနည်းလေးလဲအဆင်ပြေလာတော့နည်းနည်းလေးသူများလဲတည်လာတော့ကိုကအဲ့လိုကြောင်ညာလေးတွေလဲရိုက်ဖြစ်ဈေးလဲရောင်းဖြစ်အဲ့လိုဖြစ်သွားတာပေါ့မှာဟုတ်ကဲ့မရောင်းနိုင်ဘူးပြောပါစရာလဲမောမရောင်းတော့မရောင်းနိုင်ဘူးပေါ့နော်အဲ့လိုမျိုးဟိုကိုကပြတ်မှန်ဆိုဟိုလိုကြီးအစားပေါက်ကြီးကိုဇောက်ချရောင်းတာမျိုးလဲမဟုတ်ဘူးလေတနိုင်တစ်ပိုင်ဆိုတာကြာတစ်ခါလေကြာမလိုက်နိုင်ဘူးအဲ့ကစားမာတယ်ကြောကိုစားချင်တာတက်ကိုချစ်ခင်လို့ဝယ်ပေးကြပေါ့ပြည့်ကြောင်ဆိုလဲဘယ်တော့ဝယ်စားစားရပါမယ်အောင်မမေးကြီးကိုချစ်ခင်လို့ဝယ်ပေးကြတာပေါ့အဲ့လိုမျိုးဒါကိုကမရောင်းနိုင်ဘူးအဲ့လိုကိုဖြစ်သွားအနာနေရလည်းဟာဘယ်ရလားဝန္ဒနာပါမှာတော့မလုံစားလို့မရလို့သာလုံစားနေတကယ်တော့အမအဲ့လိုအမှုပညာလို့ဆဆနောက်နောက်ချင်းဆိုအဲ့လိုသွားကျင်တာဟုတ်ဘယ်ဝါသနာပါပါလို့စီပါလို့ချူမွန်တို့ခေတ္တကမယ်လိုဒီဝေါ်ခက်အဲ့တော့ဖက်ဇီယာလောက်မှအရန်ခက်စားတာပေါ့မွန်တို့အဲ့ဖက်ဇီယာလောက်မှအဲ့ခက်စားတော့ဒီမန္တလေးမှာမို့ဆယ် level 1လာပြိုင်တယ် level 2လောက်ဆိုရင်ရန်ကုန်သက်ပြိုင်ရတာပေါ့နော်အဲ့လိုမျိုးကိုကလမ်းစရိတ်မရှိအဝတ်စားလည်းခက်ခက်မရှိရုပ်ကလည်းမလားအဲ့လိုအလားကြီးရယ်လဲအကိကအဲ့လိုမျိုးစကင်ကဲတပါတော့လဲတိတ်မရှိနေဘူးလေဆိုကားကျတော့အဲ့ပြိုင်ကလည်းပြိုင်ကျင်တယ်ဗောနော်အဲ့လိုနောက်ကအမေတွေလည်းចောင်းစရိတ်ပဲရတယ်လေနော်အဲ့လိုပြိုင်ဖို့တွေကျတော့မရှိဘူးလေပစာအဲ့ဆိုကားကျတော့ကိုကစူးစားကြည့်သေးရဗောနော်မဖြစ်ဘူးဗောမဖြစ်တော့လက်လျှော့တော့ဗောပွဲတွေအခုနောက်ပိုင်းဆန်တယ်ကိုနည်းနည်းလူလေးတွေချစ်ခင်တော့ဖိတ်ကြတယ်နမ
အဲ့အလှပြင်ရမှာရောဝန်ထုပ်ဝန်ဘိုးကြီးကိုယ်နဲ့ကိုယ်လည်းမပြင်တစ်သက်မှမပြင်တတ်တာအဲ့လိုမျိုးနှခဏီတော့ကိုယ်ကမစိုးတာဝါသနာလည်းမပါဘူးလေဒါမှလည်းလည်းပြင်ရနော်ပြင်ပြီးတော့သွားရအစိုးရတော့ဖြစ်ချင်တယ်အဲ့လိုရေးရတာဆိုရတာဝါသနာပါပဲမောမှာအယံဝါသနာပါတကွာရုပ်ရှင်ကြည့်ရတာပေါ့နော်ရုပ်ရှင်ကြည့်တယ်အဲရုပ်ရှင်ဘယ်လိုပြောမလဲပြောမစအဲ့ secret တွေပေါ့ဘယ်လိုပြောမလဲအဲ့ဟာပလေးတွေလည်းဝါသနာပါတယ်မောကအဲ့လိုဟာပတွေရေးရတာလှုပ်ရတာကိုလည်းဝါသနာပါတယ်မောကအဲ့ဟာတော့မပြောပြတတ်ဘူးဘယ်လိုပြောမလဲအဲ့အခုမင်းတို့အဲ့တရုပ်ဆောင်တာဆိုလည်းအဲ့လို drama မရဘူးမရဘူးအတီပေါက်စမရဘူးအဲ့လိုဟာပလေးတွေပျော်စရာလေးတွေကြာရင်ဝါသနာပါတယ်အဲ့လိုမျိုးအဲ့မောကကြာအဲ့ဟာယူတွေးနေရတာကဝါသနာရောအဲ့လိုမျိုးအစားတုန်းကတော့မောကတယောက်တည်းလို့ဖြစ်နေလေတယောက်တည်းဆိုတော့မောကဟာတာတွေချက်ပြောတာပေါ့ live မှာအဲ့အဲ့လိုတော်တော်များများတည့်ဆမော topical ဖမ်းရင်ဘာညာကွတ်ကွာအဲ့လိုနောက်တာအမျိုးတွေပဲပြောဖြစ်တာပေါ့နောက်တော့အဲ့နူနူလေးနဲ့တွေ့တော့သူကလည်းသူကရိုက်တာတော့ edit လုပ်တာတော့အရန်ကျွမ်းတယ်သူကအရန်ကျွမ်းတာဆိုတော့ကျမောကလည်းအဲ့ပောက်ခွေးပိုက်ညာတောက်လျှောက်ထွက်တယ်တော့ပေါင်းမိသွားပေါ့နေရောအဲ့လိုမျိုးသူကလည်းတချင်းဆိုဝါသနာပါကွာလည်းဝါသနာပါဆိုတော့အဲ့ဒီထက်ตัวนาตัวอะไรไม่ชี้ดอกอูตาก็โอเคดอกอะไรเปียวฮะปะเยจ่ออ่ะจ้ะอะม่ามัวไอ้ปะเยจ่อยางโลชิอ่ะเลยตะโหอะนิดเตกระเดะอ่ะมัวอะโลหาตาผ่าๆไปยางน่ะอะไรမျိုးกว่าปะเยจ่อเวราอูตะบูงาดอกอะไรမျိုးไม่รู้มัวบลูมวยมาร์เก็ตติ้งอ่ะบลูแล้วสอปะเยกู3กองรอบแท้ไล่ได้ตะเงินจิยังยินนี่แหละอะม่าอโซรซ้วยปี้สอมัวเนี่ยลงว่าคลอสยังยินนี่อ่ะหาตะเงินจิเนี่ยตัวซัพไรต์ไตมาได้อะไรမျိုးกว่าหาตาผ่าไล่ได้ตะเปียเนี่ยเออโอ้กูอ่ะดาเลมาร์เก็ตติ้งตัวမျိုးเลยปี้จ่อฮ้าตัวเอ๊ะอะมาบ้ายหีပြီးတော့ลาเวจ่ะยออะไรမျိုးป่ะอะไรမျိုးปี้เนี่ยอะไรปี้จ่อปี้จ่อปู่บานานายောက်มาแล้วไอ้หลุมี้รู้สิงมัวအတိအကျပြောမှန်းစဲဘယ်ကိုချိုးလိုက်ညာကိုချိုးလိုက်ဟိုအိမ်ဝင်အစီထက်ကဲဘိန်းပေါက်သွားမယ်ဘလို့ပဲချမ်းသာအဲ2နာရီနဲ့မိနစ်30နဲ့45စက္ကန့်ဆိုရောက်ပါပြီအဲ့လိုတွေကဟာတာတွေနဲ့ရှောက်လို့တော့ရောင်းကောင်းတယ်လို့မျိုးဖြစ်တာပေါ့မရဲ့လို့မျိုးဟုတ်အမတရတွေကတော့အများကြီးပါမတရတွေကတော့အများကြီးမဟုတ်အဲ့လိုကတော့ပြောတာဟုတ်ဟုတ်တယ်နော်ဆရာကျွန်မဗီဒီယိုတစ်ခုတင်တာပေါ့နော်ဗီဒီယိုတစ်ခုတည်းဟိုအရင်တော့ရိုက်ထားတဲ့ဟာလေးကိုလေအဲဟာလေးကိုတင်တာကိုအဲပရစ်ကတုံးမရသေးဘူးလားအခုဒီကိုကိုတရက်ကိုအရောက်ပရာလောက်ဖြေရတယ်ပရစ်မတုံးသွားပါဘူးရာဒီကလည်းတုံးသွားပြီတကယ်အဲလက်မခံနိုင်ဘူးမရဘူးပရစ်ကတုံးစားရကောင်းစေအိမ်ထဲတည်းဝင်လာတဲ့သူကရှိသေးရဲ့ပရစ်လာရှာတာကျွန်မကျေးဇူးတင်ပါတယ်ရှင်ကျွန်မကိုအဲ့လိုချစ်ခင်ပြီးအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်အဲ့လိုကျွန်မတို့ရိုက်တဲ့ဟာတာဗီဒီယိုလေးတွေရောအဲ့လိုကျွန်မရောင်းတဲ့ပီးရကျော်လေးတွေအကျော်လော်လေးတွေလည်းအားပေးလို့ကျေးဇူးများတင်ပါတယ်ရှင်